ဒီနေ့တော့ rider ဆလန်းစံရဲ့ rider ကိုစားပိုင်ပါတော့နော်သူရဲ့ရိုက်တဲ့ကားလေးနံပါတ်တော့ Rolls-Royce 50% လို့ပြထားတယ်။အဲ့တော့ပြောင်းအောင်လို့ပြောပါတယ်။မင်းသားကတော့ကိုညီထွက်ခါပြီးတော့မတ်နန်းစုဦးရဲ့ပြီးတော့ညီမထထဟန်မီရဲ့ပါရှင့်။ဒီနေ့ဆင်းရတော့ဥစ္စာတွေတော့မသိဘူးဒီနေ့က daily လေတရက်စာနှစ်ရက်စာမနေ့ကတရက်ရိုက်တယ်ဒီနေ့တရက်ရိုက်တယ်အဲဒါ daily ရိုက်တဲ့အတွက်ဟိုဒီမင်းသမီးကိုဖမ်းရတယ်ကိုကောင်းကောင်းမြင်သားလေးရဲ့တပည့်အဲအဲ့ဒီဥစ္စာဖမ်းပြီးတော့ဒီပိုက်တင်ထိုးရမယ်ဒီဆင်းလေးပဲကလေးကတော့ character ကတော့ဟိုငွေကလေးနေရအောင်နဲ့ဒီကောင်းလေးတရားနဲ့ဟိုတခါတပြိုင်တည်းချစ်ကြကြတဲ့ပုံစံမျိုးလေးပေါ့နောက်ပိုင်းမှဟိုသူဘလို့ကြောက်ဒီလိုချစ်ကြကြရဲဆိုတော့အကြောင်းအဖြေလေးလည်းရှိပါတယ်နောက်ပြီးတော့ဟိုဒါကတော့လူပတ်ဝန်းကျင်လက်မခံနိုင်တဲ့အကြောင်းအရာပေါ့နော်ဒါပေမဲ့အဲ့လိုလူမျိုးပေါ့ပေါင်းကြလက်မခံနိုင်တဲ့အကြောင်းအရာကိုကျူးလွန်မိရင်ဘလို့အကျိုးဆက်ခံစားရတတ်တယ်ဆိုတော့အဲ့လို message လေးပေးတဲ့အားလေးပါဟိုကအတီးမဖြစ်သေးပါနော်ချဲရုံပါပေါ့ဒီနေ့ကတော့ကိုကြီးတို့ကောင်မနန်းစုနော်ဒီနေ့ဇက်သိန်းကန်းနေလဲရမ်း fighting နေလဲပေါ့နောက်ဆုံးကြတော့ဇလိုက်သိမ်းပါဟိုဇလိုက်တင်ပါဇလိုက်တင်ပါကျွန်တော်တင်ပါဇလိုက်ထောင်ကြမယ်အဲ့လိုမျိုးပေါ့နောက်ဆုံးတော့လူစိုးပဲခံပါလုံးစံတယ်ပေါ့ကျွန်တော်တို့ကတော့အကျိုးဆောင်ဖြစ်တဲ့အတွက်character ပေါင်းစုံနဲ့အတန်းနဲ့ဆုံးအနည်းဆက်ဆုံးအမားနဲ့အောင်ကြိုးစားပြီးကျူဆောင်နေပါတယ်လိုအပ်တာလေးရှိရင်ခွင့်လွှတ်တည်ခံပြီးတော့အားပေးကြည့်ရှုပေးပါလို့ပြောချင်ပါတယ်